မိတ်ဆွေလုံလဝရိယရှိတဲ့သူအမြဲတမ်းကြွေဝတာဖြစ်တယ်မိတ်ဆွေတင်မကြွေဝသေးတာလုံလဝရိယမရှိသေးလို့ဖြစ်တယ်လုံလဝရိယတာထဲလိုက်တင်လုံးဝပြောင်းသွားလိမ့်မယ်ကောင်းကြီးတွေပြောင်းသွားလိမ့်မယ်ဗိတ်တိတ်ချင်းတွေပြောင်းသွားလိမ့်မယ်ဟာလေလုယာအာမင်ယနေ့ယနေ့သင်ဟာတာမယ်လူမဟုတ်ထူးခြားတဲ့သူဖြစ်လာမယ်လုံလဝရိယတာရှိချင်ယနေ့သင်ဟာ powerful ဖြစ်လာမယ်အခွင့်50ကိုကျမတို့ရချင်ဆိုနံပါတ်1ကကျမတို့ဘာဖြစ်လဲကိုယ့်ရဲ့စုဂျေစုကောင်းကောင်းတည်ဖို့လိုအပ်တယ်ပြီးတော့အကြံပေးပုံကိုကျမတို့ဘာမှရှိဖို့လိုအပ်တယ်နံပါတ်3အချက်ကပါလို့ဆိုကျမတို့လုံလဝရရှိဖို့လိုအပ်တယ်တချို့ကအလုပ်ဆိုတမယိုးကြပဲလုပ်တယ်ဒါပေမဲ့ extra ဘတော့မလုပ်အဲ့လူတွေကအခွင့်20ပဲရတဲ့သူဖြစ်တယ်ရှင်းလားမသိဘူးနော် तू ကလည်းအခွင့်20မှာ20တော့ပြန်ရတယ်လေဒါပေမဲ့ तू ကဘယ်လိုမျိုးလဲဆိုအလုပ်တစ်ခုပဲ तू ကပုံမှန်တမယိုးကြတာပဲလုပ်တာမနေ့ကလည်းဒီလိုဒီနေ့လည်းဒီလိုမနေ့ကလည်းဒီလိုပုံများဖို့သူမှစိတ်ကူးမရှိဘူးပုံလို့ဖို့သူမှစိတ်ကူးမရှိဘူးဟာလားသူကတော့အလောက်မှာပဲသူကချင်းနဲ့တဲ့အမျိုးအစားဖြစ်တယ်ဒီထဲမှာမပေါ့ဟာလေလုယာဟာလေလုယာဒီထဲမှာဒီထဲကလူကအမြဲတမ်းပို့ချင်တယ် extra basically extra လို့ချင်တယ်ဆိုကိုကိုရ extra တွားဖို့လိုတယ်အလုံးလုံးတဲ့အချိန်မှာတမယိုးချမလုံးနဲ့ဒီထက်ငါပို့လို့ပို့ကောင်းအောင်လုံးမယ်။ကျမအုံနောက်ထဲမှာအမြဲတမ်းတွေးတဲ့အရာကဘာလဲ။မနေ့ကငါဒီလောက်နော်တရားဟောချက်ကောင်းဒီနေ့ငါပို့ကောင်းအောင်ပို့ဆက်ကတ်မယ်။ကျန်းစာထဲမှာရေဘက်ခါဆိုရမျိုးတမီးက तू ကနော်ပြောမယ်ဆိုရင်အယမ်းကိုပြီးတော့ extra လုပ်တဲ့သူဖြစ်တယ်။ဒါကြောင့်ဖျားခဲ့တဲ့မျိုးတမီးရွေးတာရေဘက်ခါ။အဲတင်းနဲ့ကျမတို့တရထဲမှာလဲ extra လုပ်တဲ့သူဖြစ်ပါစေ။အပိုးကောင်းကြီးလို့ချီအပိုးကိုတော့စိုက်လေ။အကွက်တဆေပဲရတဲ့သူကသွားပြီးမှဖုံးထားတယ်လေမြုပ်ထားတယ်ဖျားရခင်ကပြတာပြောတယ်နေပါပြလို့ပိန်ပုံထားတာလေနေမလို့တဲ့သူမြောက်အဲ့လေတဲ့လောက်တက်တဲ့သူဒုတ်ခိုင်းပါလားဘာလို့နေပုံတာဖျားရခင်ဆူတယ်တည့်ရဖျားရခင်လိုင်းတင့်ကိုလည်းဖျားရခင်စစ်မှာငါပေးထားတဲ့ဆုကျေးဇူးတွေနင်ဘလို့တုံးတာလေပြဝမ်းမြောက်စရာသတင်းတွေပဲကြားချင်တယ်ပြုံးစိတ်တွေကတခင်မရှိဘူးဟုတ်လားတင်မိမဲ့သူမရှိအောင်မှသူတို့ကနွေကာလမှာအလုတ်ကိုကြိုးကြိုးဆဆလောက်တဲ့ဖွဲ့တွေဖြစ်တယ်။မိုးတွင်းနဲ့စောင်းတဲ့မှာအေးစင်းနပ်ဖို့ဖြစ်တယ်။အေးစစ်စားဖို့ဇိန်ခံဖို့ကျမတို့လည်းဒါယေရှုအခုချိန်မှာလုံနေတာယေရှုစိုက်ပြိုးနေတာ။ဟာလေလုယာအခုတင်ဆက်ကနေတာလာမယ့်9နှစ်စင်းနဲ့မှာတင်ဟာ See you at the top ဟာလေလုယာထိတ်ဆုံးမှာရောက်လာမယ့်သူတွေဖြစ်တယ်။တင်ခုစိုက်နေရတင်ခုအားစိုက်ထုတ်ရလကားမဟုတ်ငါလာမယ့်9နှစ်စင်းနဲ့မှာတင်ရိတ်ရမယ့်ရတယ်ဖြစ်တယ်။တဲ့အပေသူများလေကောင်းချီးရမှာဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေယနေ့တဲ့အပေချားလို့ကောင်းချီးရပါစေနှဆကောင်းချီးလို့ချင်တယ်နှဆနဲ့ဆိုင်တဲ့အလုပ်ကိုလုပ်ရလားတဲ့ဖခင်မပေးချင်တာမဟုတ်တင်မလုပ်လို့မရတာအာမင်ဒီကောင်းချီးတကယ်လို့ချင်တကယ်အမှန်ကန်လို့ကြည့်ဖခင်မပေးပဲမနေဘူးဖခင်ကကျွန်တော်တို့ဖခင်ကစီနေတယ်ဖခင်မဟုတ်ကျွန်တော်တို့ဖခင်ရက်ရောတယ်ဖခင်အာမင်ဒီနေ့တင်လုပ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ပြေးတဲ့လူတွေခွန်ပေးရမယ်လုံးလာဝရီရဲ့တော့အုတ်ဆိုးရမယ်။ဒါကြောင့်မိတ်ဆွေမပြင်းဖို့ရတဲ့ဖျားတကယ်လို့ရှင်။အဲ့ဒီဆဲခွက်ပဲရှိရလို့ကပြင်းလို့ဖြစ်တယ်။အရေးချင်းမရှိလို့မဟုတ်ဘူး။ဖျားမပေးလို့လည်းမဟုတ်ဘူး။စုချီစုလည်းဖျားပေးတာပဲကြည့်လေ။တဆယ်ပေးတယ်ဆိုကြီးရနေတော့ဖျားကပေးတာပဲလေ။အဲ့တော့အတူတိုးပွားအောင်မလုပ်တာတော့သူ့ပြဿနာပဲ။ဟုတ်လား။အဲ့ဒါဆိုတော့မိတ်ဆွေအားပေးခြင်းပြင်းတဲ့လူကအများတန်းကြံခဲ့မှာဖြစ်တယ်။ပြင်းတဲ့အတွက်ကြောင့်မို့သူကပဲလေအများတန်းအကြောင်းပြချက်ပေးတယ်။အချို့တွေကရစ်လွတ်အခွင့်ရရတဲ့ဓာတ်နဲ့ဖျားနဲ့ပတ်သက်ပြီးမှ seriously မရှိဘူးအဖိုးကမပေးချင်ဘူးဖျားကြောင့်မလာချင်တာလဲဒါပြင်းတာလဲပါတယ်လေဟုတ်တယ်မလားအဲဆိုတော့မပြင်းဖို့ရန်အတွက်လိုအပ်တာဖြစ်တယ် hallelujah amen ယနေ့ဒီမှာပြင်းတဲ့သူကအကြောင်းပြချက်ပြီးချမ်းလို့တဲ့ချမ်းလို့လေတော့မလုပ်တာတဲ့ချမ်းလို့တဲ့အဲ့ဒါဆိုရင်ဘိုက်ဆာမစားနဲ့လေအမှပြောထားတယ်လာတောင်းရင်မပေးဘူးတဲ့ပိုက်စားတဲ့ကောချမ်းလို့ပိုက်မစားဘူးဆိုတာရှိလို့လားမရှိပါဘူးဟုတ်တယ်မလားပိုက်စားလဲဟောချမ်းလဲပိုက်မစားတတ်ဘူးလားစားတယ်လေအဲ့မရှိညကမှမအပိချင်းနေကျမတို့ကမပြင်းဖို့ရံတော့လိုရတယ်ပြီးရဲ့လူကိုဖျားတကဘတော်မှဥစ္စာမအပ်ပါဘူးအဲ့ဒီဆယ်ခွက်ပဲရှိရလို့ဆီရနေဥစ္စာယူပြီးမှဖျားတကပါလို့လေအခွက်50ရှိရလို့ပြေးလိုက်တာဖြစ်တယ်ဘာဖြစ်လို့ဖျားတကပြောင်းပြေးလိုက်တာလဲဒီနေ့50ရှိတော့လုံလို့ဖြစ်တယ်ဒီမှာရှိရင်ဒီကမှမပြောပြပါစေအခွင့်50ဖရားအဲ50ရအောင်ပြန်လုပ်ရအောင်တယောက်နဲ့တယောက်ဖရားကျွန်တော်တို့ပေးထားတဲ့ကာလရှိတယ်အဲ့ဒီကာလမှာတရဖရားတင့်ကိုပြန်တောင်းလိုက်မယ်ငါနှစ်ကိုပေးထားတဲ့အခွင့်50ငါနှစ်ကိုပေးထားအခွင့်20ဘယ်မှာလဲဘယ်လောက်ရပြီလဲကျွန်တော်တို့ဖြည့်ရအောင်ဟာလေလုယာတခင့်ကိုကျွန်တော်တို့ဝမ်းမြောက်စရာတည်င်းကိုပေးရအောင်